นาเวตมีจ้ามุนเนจุนาหุเซียงละเวลุชินาเบียตมีเอเยสาวนีกาเลเซมเบียบุเกตมีเยเพกาเลนาไอนาปูตาบีโซดออมีโดกูเปลี่ยนจีมามะฮอดอกูอะกูโซตมีเยกูโกเลจ้างดักคายบีเปลี่ยนไซเดมาอะโลไคนายาเดตารุตมีโดกูตนาไลดากเวดาบิเมอเมกูอุนีบาอูนอโอเคมิมิအမေနောက်တစ်ပတ်ဆိုတအားလိုဆိုင်မှာလာသားထုတ်တော့မယ်တအားကခလေးရေဆိုတော့သူတို့ကိုင်းကျင်တလောက်ပဲပြီးမှာလူကြီးရေလောက်လည်းရမ်းမင်းမထင်ပါဘူးမရေပြန်စရာလည်းရမ်းခိုင်းတာပဲခလေးဆိုတော့ရမ်းလဲနေတာပဲမရေအမေတအားလှုပ်သွားတော့မယ်နော်မေအေးကနာပါတော့တမီးလည်းကြောင်းသွားတော့မယ်မေမေအေးအေးအေး There comes a timeငွေချင်းတော်တာလာလေခုမှယောက်ျားလေးစီဘလုံးကန်တာကိုတွားကြည့်ရအောင်မကြည့်ချင်ပါဘူးစာလေးမင်းဆက်ကြည့်နေရတဲ့ထမင်းတို့ကလေဟာမင်းကလေလာပါ Oh when it's time to lend a hand အားလုံးမင်္ဂလာပါမင်္ဂလာပါဆရာကြီးမင်္ဂလာပါအားလုံးထိုင်မနေ့ကဆရာကြက်ခိုင်းလိုက်တဲ့စာအားလုံးကြက်ခဲ့ရဲ့လားရပါတယ်ဆရာကြီးဆရာကြီးတမီးစာမရအောင်ဘာဖြစ်လို့မရတာလဲတမီးတမီးကအိမ်အလုပ်လဲဝိုင်းကူရပြီးတော့ခလေးလေးထင်းရတဲ့ည8:00-9:00ဒီအမေဆက်ရုံကယူထားတဲ့ချုပ်ပြီးသားအထက်တူကိုလည်းအမေဝိုင်းကူညံရတယ်အဲ့ဒါကြောင့်တမီးမှစာကြက်ဖို့တော့အချိန်မရှိဘူးဆရာဟာအဲ့လိုပဲရမလဲမမီကအခုလက်ရှိចောင်းသားလေးចောင်းစာလုပ်ရမှာပေါ့ဆရာကចောင်းသားတွေကိုစာနေပေးတာမင်းတို့ကိုစာတက်စေခြင်းလို့မင်းတို့ဘဝလေးတွေလှပစေခြင်းလို့သင်ပေးနေတာချက်ချင်းချက်ချက်ချင်းနေလို့ပြစ်ထားလို့မရဘူးလေဒါကြောင့်စာတင်တဲ့အချိန်မှာအလုံးလို့ရတဲ့ဆိုတော့နောက်ဆုံးမှလမ်းပျောက်သွားမှာပဲမိဘအဆင်မပြေတိုင်းသားသမီးတွေကိုလမ်းခင်းနေရင်စာမတက်တဲ့ကလေးပန်းနိုင်မရှိတဲ့ကလေးဖြစ်ကုန်မှာပေါ့မဟုတ်ဘူးလားအဲ့လိုမဖြစ်အောင်ဆရာကမင်းတို့ကိုပြောပြနေတာဟုတ်ကဲ့ပါဆရာเอเอยောက်ลายล้วยไอ้ชาบีคลีจี้ถ้าอเมอมวยญ่ำโมแทรี่ใส่ยมมาตั้วอยู่ไลโออเมยะแหละตะมี้ไอ้ซาริโลยะโอเมดีโลเบ้ซอยเนาะตะมี้จ้องถั่วบีอลุลุดาไปก้าวมาเดเมยะเอเอเออะดาแลก้าวนาเบ้เอยซาวินนี่กะอสิมิปิมะเน่เพ็งกะซะบีรอตะมี้จ้องถั่วไลดอเนาะใส่ยมมาเบ้อลุวนลุไลดอลีอเมแลวนพ่อตวาดาบ่ฮอบีล่ะတို့ကြောင့်နေတော့သူငယ်ချင်းမတို့တာနဲ့မတူဘူးလားအေးဟုတ်တယ်ဟဲ့ဘလို့ဖြစ်တာလည်းမသိဘူးနော်လာတော့မကြည့်ရအောင်သူငယ်ချင်းလို့မခေါ်ပါနဲ့တော့ဟေးငါဘွားဟာနင်တို့သူငယ်ချင်းအဖြစ်နဲ့တော့မထိုက်တန်တော့ပါဘူးအခုဆိုကြောင့်နေတုန်းကဆရာဆုံးမခဲ့တဲ့စကားတွေကိုတဘူးမထားခဲ့တော့ငါဒီလိုကလေးတယောက်နဲ့လမ်းမေဘွားမျိုးရောက်ခဲ့ရတယ်
ยังต้องมีเสียงกูจะช่วยแกเรื่องสลันตุลีมาคลีมยากูใช่ไม่จำไม่ค่อยจะจริงมีแต่สูงหนุ่ยกูมีวิคันซ่าจริงตีปีนี้ไม่เจอว่าแกมาปีนี้กูอาเมปีเร่มีบารุยใช่ไม่นานเลยจะพบปะพี่คลีสูเรปังคลีมยาอีบัวกูยิ้มยิ้มลูกจัดเต็มสิลูกตัวสนับพี่รีเออร์ยูอพยตามยาพี่เด็กนิวเรจังดูจังตามยามาเดี๋ยวพบพี่โน้ตสูตรเต็มสไลด์ยาบาร์เรื่องI'm gonna make it family. I'm gonna make it family. You know love is all we need.